មិងឡោខ្ញុំញ៉ាំនេះបញ្ញានេះជួសបងនេះអឺចូលទីបាជួយអ្វីទីលោកគេហៅបងជួយឌូឌីទីអពុសោ80ចូលឡាយបងเนาะទីនេះលែចូលជួយឌូឌីទីគូលោកចោអឺញ៉ាំអេមកដល់ហ្វុតបอลជីកាឡាអចောင်းបងเนาะកាឡាកូរ៉េសិនដែរកនេះពីនោះមកទីកាឡានេះပြောင်းလဲနိုင်တဲ့အရာလေးပေါ့နော် effect လေးကိုကျွန်တော်ကျူတူတီအနေနဲ့လုပ်ပြီးတော့ပြပါတယ် okay ဒီမှာကျွန်တော်ဗီဒီယိုကလစ်တစ်ခုကိုခေါ်ထည့်တာပါတယ်အဲဗီဒီယိုကလစ်ကိုပေါ့နော်ကျွန်တော်ဒီမှာပေါ့နော် effect ပြီးလို့ရှိရင် color correction နဲ့ကိုတွားလိုက်ပေါ့နော်ကျွန်တော်တော်တော်လေးအေးမှာတော်တော်လေးအသုံးပြုတဲ့အရာပေါ့နော်ဗီဒီယိုကလစ်တစ်ခုကိုကျွန်တော်ခေါ်ထည့်လိုက်မယ်ဆိုအရင်ဆုံးပြုပြင်ဖန်တီးပေးရတာတော့ကျွန်တော် color correction ပဲဖြစ်ပါတယ်အလင်းမောင်ပေါ့နော်အနည်းဆုံးတော့အလင်းမောင်ဖန်တီးပေးရတယ်အခုကျွန်တော်ဒီ color correction တွေကနေပြီးတော့မှဒီ photo filter ဆိုတဲ့ဟာလေးကိုကျွန်တော်ပြောပြမှာဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင်ကျွန်တော် photo filter ပေါ့နော်ဒီမှာ effect control မှာရောက်နေပါပြီ။ video ဒီမှာမော်နော2ကိုတော့ရွေးထားလိုက်ပေါ့။ video clip ကလေးကို selection ပေးထားအောင်မယ်။ဒီမှာ filter တွေကနေပြီးတော့မှအဲကျွန်တော်တို့မှာအနီရောင်ပေါ့နော် rug ကိုရွေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ video clip ထဲကအနီရောင်လေးတွေကိုလိုက်ပြီးတော့ပေါ့အဲ color အပြင်ပြုတ်လေးကိုဖန်တီးနိုင်တယ်ပေါ့နော်အဲကျွန်တော်တို့ဒီမှာ density ကိုယူလာကြည့်လိုက်ပေါ့နော်ဒီမှာ density ကိုကျွန်တော်ကိုကြည့်လိုက်ပေါ့ဒီမှာအနီရောင်ကတောက်လာပါနော် color အပြင်ပြော့ပါနော် short short လို့ပေါ့နော်ဒီလိုယော့လာတာပေါ့နော် okay ဒီမှာအနီရောင်ပေါ့နော်ပြီးရင်ကျွန်တော်အနီရောင်ကိုဝမ်းမလို့ပဲနဲ့တခြားအရောင်တစ်ခုယူလိုက်ပါတော့ဒီမှာ blue ဆို blue ပါတော့ဒီမှာခင်အားတို့မှာ orange တို့ရှိပါတယ်ကျွန်တော်အများကြီးပေါ့နော်ဒီမှာ violet တို့ဒီမှာအဲပြောင်းလဲပြီးတော့မှ density ကိုပေါ့နော်တန်ဖိုးလိုက်ပြီးပြောင်းလဲကြည့်လိုက်ပါပြီးလို့ရှိရင်ဒီ video clip မှာဒီတက်ရောက်သွားတဲ့ color ပုံစံလေးကိုပေါ့နော်ဒီမှာလိုက်ပြီးတော့ကြည့်ကြည့်လိုက်ပါပေါ့နော်ဒါဆိုလို့ရှိရင်တော့အဲကိုလည်းနောက်တစ်ချိန်မှာတခြား video clip တွေကိုဖန်တီးမယ်ဆိုလို့ရှိရင်အဲလွယ်တူဖန်တီးလို့ရတာပေါ့နော် color တွေပြောင်းပြလို့ရတာပေါ့နော်ဥပမာအပြာတွေရင်းစေချင်တဲ့အနီတွေကိုရင်းစေချင်တဲ့နှုတ်စေချင်တယ်ပေါ့နော်ဒါအမျိုးမျိုးလုပ်လို့ရပါတယ်ပြီးရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီ blue တွေပိုင်းမရွေးမနဲ့ custom ပေါ့နော်ဒီမှာကျွန်တော် custom ကိုပိုင်းလုပ်မယ်ပေါ့နော်ဒါဆို custom နဲ့လိုက်မယ်ဆိုလို့ရှင်ဒီမှာ color လေးကအယောင်ပေါ်လာပေါ့နော် color လေးကတောက်လာပေါ့နော်ဒီ custom ကိုမလုပ်ထားဘူးဆိုလို့ရွေးထားဘူးဆိုလို့ရှင်ဒီ color ကိုယူလို့မရပါဘူးဒီမှာပေါ့နော်ဘလို့ယူလို့မရပါဘူးโอเคဒါဆိုလို့ရှိရင်ကျွန်တော်ဒါလေးကို custom ယူထားလိုက်မယ်ဒါဆိုရင် color ကိုယူလို့ရရေပေါ့နော်ပြီးရင်ဒီမှာဓာတ်ပုံစံ icon လေးကို click တစ်ချက်နှိပ်လိုက်ပေါ့ပြီးရင်ကိုပြုတ်ပြင်ပြောင်းလဲခြင်းတဲ့နေရာလေးကိုလိုက်ပြီးတော့ပေါ့နော်အယောင်လေးကိုလိုက်ပြီးတော့ click ကြည့်လိုက်ပေါ့နော်โอเคကျွန်တော်ဒီမှာ inch အယောင်လေးကို click တစ်ချက်နှိပ်လိုက်မယ်ဆိုလို့ရှိရင် inch အယောင်လေးအတိုင်းကိုကျွန်တော် density အပြင်ပြော့ထပ်ပန်တည်လို့ရတာပေါ့နော်ဒီ photo filter လေးကတော်တော်လေးသုံးကောင်းမဲ့အရာလေးပေါ့နော်ဒါကြောင့်ကျွန်တော်ကျူတူတီလေးလုပ်ပေးတာဖြစ်ပါတယ်ဒါလေးကိုတည်အောင်လို့ပေါ့နော်ဖိုတိုဖစ်တာဒီလိုနေရာမှာလေးတွေတုံးလို့ရတယ်ဆိုတဲ့ဟာလေးပေါ့နော်โอเคဒီနေရာမှာကျွန်တော်ဗီဒီယိုကလစ်မှာတိတ်ပြီးတော့မှဟောမလို့ဘူးပေါ့နော်ကလစ်ဂျီပဲမှာကျွန်တော်လုပ်လိုက်အောင်ဒီမှာပေါ့နော်ဂျီပဲမှာသာဆိုတော့နည်းတိတာပါတယ်ဗောနအယောင်ပြောင်းလဲမှုတိတာစေချင်လို့ဗောနကျွန်တော် color စုံနေတဲ့ဟာကိုလုပ်ပြတာဖြစ်ပါတယ် okay 2 effect control တွေက effect တွေကနေပြီးတော့မှ color correction ကိုတော့ဗောနမယ် color correction နဲ့ photo filter ဗောနဒါလေးကိုတစ်ချက်ညှိလိုက်ဗောနပြီးရှင်ဒီမှာ blue ကိုရွေးထားကြည့်လိုက်ဗောနဒီမှာ blue ဆိုကြောင်းနောက်ခံအရာအပြာရောင်ကြီးဖြစ်နေရဗောန okay ဒါလေးကိုကျွန်တော်တိုးကြည့်လိုက်ဗောနဒီမှာနောက်ခံအပြာအတိုင်းဗောနလိုက်တော့ပါเนาะโอเคမှာ rack ပါเนาะဒါဆိုလို့ရှိရင်အနီရောင်ခဲတော့ပါเนาะဒီမှာကျွန်တော်တိတာနေပါတယ်နောက်ကအပြာရောင်လည်းအနီဘက်ကိုရောက်တော့ပါ density ဒီက density အပေါ်မှာမူတည်ပါတယ်အဲ blue နေရာမှာကျွန်တော် custom ထားပြီးတော့မှာကျွန်တော် clip တစ်ချက်ထောက်ပါမယ်ပြီးလို့ရှိရင်ဒီမှာဒီအုတ်ထုတ်နေရောင်လေးကိုအနေရောင်လေးကိုမနော်ကလစ်တစ်ချက်ထောက်ပြီးရှင်ကစားကြည့်လိုက်ပါတော့ဒါဆိုလို့ရှင်ကျွန်တော်အနေရောင်ကိုကဲရောပါ density density အပြင်ပြောင်းပုံပုံမူတည်ပြီးတော့မှအရောင်လေးပြောင်းလဲမှုဖြစ်ပေါ်တော့ပါနော်ပြီးရင်ကျွန်တော် blue အမျိုးပြောင်းကြည့်လိုက်ပါတော့ဒီမှာ color အများကြီးရှိပါတယ်ဒီမှာ
ထားပုံစံလေးကိုပေါ့နော်အိုင်ကွန်လေးကိုကလစ်တစ်ချက်နဲ့လိုက်အပြာဆုံးလဲအပြာပေါ့နော်အပြာဘက်ကိုရင်းအပြာဖြောမှာပေါ့နော်ဒါဖန်တီးပြီးလို့ရပါတယ်โอเคဒီ photo filter ဆိုတဲ့အရာလေးပေါ့နော်ဒီမှာ customer လဲ customer ရွေးပြီးတော့မှဒီထားပုံစံအိုင်ကွန်လေးနဲ့လဲကိုကြာရ click မှာနေပြီးတော့မှ color ပြင်ပြုတ်လေးပြုတ်လို့ပြီးလို့ရပါပေါ့နော်ပြင်တူရဲ့ဒီမှာ custom ပုံပနဲ့တခြား drag တို့ orange တို့ yellow တို့ green တို့ဒီ blue can တို့ violet တို့เนาะအကုန်လုံးဒီအယောင်လို့ရင်လေးလိုက်ပြီးချိန်ပြီးလို့ရအောင်เนาะကိုမျက်စိအမြင်မှာအမြင်ကောင်းအောင်ကောင်းသလိုပေါ့เนาะကိုဖန်တီးမှုအားကောင်းအောင်ကောင်းသလိုကာလာလေးကအာဆူဆူပြပြလေးရတာပေါ့เนาะ okay ဒါလေးကိုဒီလိုတုံးလို့ရတယ်ဆိုတဲ့ဟာကိုကျွန်တော်ဖိုတိုဒီအလုပ်ပေးတာဖြစ်ပါတယ် photo filter ပေါ့เนาะအဖက်တရား color correction နဲ့ photo filter အကြောင်းဖြစ်ပါတယ် okay လာဆိုလို့ရှိရင်တော့ photo filter အဖက်အကြောင်းကိုနားလည်မယ်လို့ယူကြည့်ပါတယ်ကျေးဇူးတင်ပါတယ်